အားလုံးမင်္ဂလာပါအခုကတော့ Ready Challenge 2တဲ့က Unit 10ဖြစ်ပါတယ်အဲ့တော့ Desa Delivery ဆိုပြီးတော့မှရေးထားတာဖြစ်ပါတယ်အဲ့တော့ Delivery ဆိုတဲ့အတွက်ကြောင့်မလို့ဒါတော့ပို့ဆောင်တာပေါ့နော် Desa ဆိုတာကတော့ပေးကံနိုင်ရကိုပြောတာပါအဲ့တော့ဒီစာပိုက်လေးကိုဒီ article လေးကိုမဖတ်ခင်မှာ pre reading အနေနဲ့ပေါ့နော်brainstorming အနေနဲ့ဗါတွေစဉ်းစားလို့ရမလဲဗါတွေကိုမှ background information နဲ့ knowledge တွေရှိလဲဆိုတာကိုဒီမေခွန်းလေးတစ်ချက်ကြည့်အောင် do you like reading နဲ့အဲ့တော့စာဖတ်ရတာကိုကြိုက်လား why do people visit libraries တဲ့အဲ့တော့လူတွေကဘာလို့ library ကိုသွားကြတာလဲ how often do you borrow books from the library တဲ့တော့ library ကနေပြောနေမှာဘယ်လောက်တစ်ခါเนาะဘယ်လောက်တစ်ခါဆိုတော့တစ်ပတ်ကိုနှစ်ကြိမ်လားအဲ့လိုမျိုးပြောချင်တာเนาะအဲ့တော့ဘယ်လောက်တစ်ခါစာအုပ်တွေငှားဖြစ်လဲဆိုပြီးတော့မှရေးထားတာဖြစ်ပါတယ်အဲ့တော့စာပိုက်လေးကိုကြည့်ကြည့်အောင်အဲ့တော့ desert delivery တဲ့အဲ့တော့ these days တဲ့နော် these days ဆိုတာ nowadays နဲ့တူတူပဲအဲ့အခုတလောပေါ့နော်အခုခေတ်မှာအခုတလောမှာဆိုတဲ့အဓိပ္ပာယ်နဲ့ရေးထားတာ it is easy for most of us အဲ့တော့ most of us ဆိုတဲ့ကြောင့်မို့ကျွန်တော်တို့တော်တော်များများအတွက် it is easy ဆိုတာလွယ်ကူပါတယ်ဘာလို့ဖို့လဲဆိုရင်တော့ to get a whole of a latest book or magazine အဲ့တော့ဒီနောက်ဆုံးပေါ်စာအုပ်တွေ magazine တွေရရှိဖို့အတွက်အရန်ကိုလွယ်ကူပါတယ်လို့ပြောချင်တာ we can go to bookstore order them to the internet အဲ့တော့စာအုပ်ဆိုင်တွေသွားလို့ရတယ် internet ကနေမှာလို့ရတယ် order မလို့ရှိရင် borrow them from the local library တဲ့နော်အဲ့တော့ local ကိုနေတဲ့နေရာမှာရှိတဲ့ library ကနေပြောနေမှာစာအုပ်တွေငှားလို့ရပါတယ် now imagine having to walk miles တဲ့နော်အဲ့တော့ having to walk ဆိုတာ have to walk miles ဆိုနော်အဲ့တော့လမ်းလျှောက်ရတာmiles and miles through a hot sunny desert just to borrow a book အဲ့တော့အခုစဉ်းစားကြည့်ပါဦးတဲ့နော်အဲ့တော့ having to walk ဆိုတဲ့အတွက်ကြောင့်မို့လို့လမ်းလျှောက်ဖို့လိုခြင်းအဲ့တော့ miles and miles through a hot sunny desert တကယ်လို့မှပူပြင်းလာတဲ့တဲကန်တာရကိုတဲ့မိုင်းထောင်ချီဖြတ်ပြီးတော့မှလမ်းလျှောက်ဖို့လိုတယ်ဘာအတွက်လဲဆိုရင်တော့ just to borrow a book စာအုပ်တစ်အုပ်ငှားဖို့အတွက်နဲ့အဲ့လောက်လမ်းလျှောက်ဖို့လိုခြင်းကိုစဉ်းစားကြည့်ပါအောင်နဲ့တွေးကြည့်ပါအောင်လို့ပြောတာနော်အဲ့တော့ this is the reality for people living in the villages of the Garissa region of Kenya and East Africa အဲ့တော့ဒီအရှေ့အာဖရိကပါနော်အာဖရိကအရှေ့ပိုင်းမှာရှိတဲ့ကင်ညာနိုင်ငံကင်ညာမှာရှိတဲ့ကင်ညာနိုင်ငံနော်အဲ့တော့ Garissa ဆိုတဲ့ဒေသမှာရှိတဲ့ villages ရွာတွေမှာနေတဲ့လူတွေအတွက်ကတော့တဲ့ this is the reality အမှန်တရားဖြစ်ပါတယ်လို့ပြောတာနော် in 1996 Liberian အဲ့တော့ Wildlife sorry Oluch အဲ့တော့ Wildlife Oluch ဆိုတော့ Liberian ဆိုတာကကျတော့စာကြည့်လိုက်မှုကိုပြောတာနော် used to spend each day waiting for people to come to borrow အဲ့တော့ waiting for people ဆိုလူတွေကိုစောင့်နေတယ်เนาะ to spend ဆိုပြောချင်တာကအချိန်ကုန်သူ့ရဲ့အချိန်တွေကိုပေါ့နော်တရက်ချင်းစီမှာအကုန်ဆုံးစေတယ်ပေါ့နော်လူတွေကိုစောင့်ရင်းနဲ့ဘာအတွက်လဲဆိုရင် to come to borrow some of the 24,000 books in its library in Garissa မှာရှိတဲ့သူ့ရဲ့ library ကစာအုပ်24,000ကျော်တွေကတချို့ကိုငှားဖို့အတွက်လာမဲ့လူတွေကိုစောင့်နေတယ်လို့ပြောတာနော်စောင့်ဖို့အတွက်အချိန်ကြီးကုန်နေရပေါ့နော်သူက the library had no shortage of books အဲ့တော့ no shortage of books ဆိုပြောချင်တာစာအုပ်တွေပြည့်လည်နေရမဟုတ်ဘူးဆိုပြောချင်တာစာအုပ်တွေပေါ်တယ်စာအုပ်တွေရှိတယ် but people were not coming weren't coming to read them ဒါပေမဲ့လူတွေကမလာကြဘူးတဲ့ it was too much effort to walk through the desert အဲ့တော့ it was too much effort ဆိုပြောချင်တာ effort တွေအများကြီးစိုက်ထုတ်ရတယ် to walk through the desert just to borrow books စာအုပ်လေးတွေငှားဖို့အတွက်နဲ့ဒီကန္နာရကြီးကိုဖြတ်ပြီးတော့ရှောက်ရတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့တအားကြီးအားထုတ်ရလို့ပေါ့နော်ပြောချင်တာနော်အဲ့တော့ Aluch rack his brain for ways တဲ့အဲ့တော့ rack his brain for ways ဆိုတာကျတော့တကယ်မှစဉ်းစားရတွေးရဆိုတဲ့အဓိပ္ပာယ်နော် to enter people into the library လူတွေကိုသူ့ရဲ့ library ကိုလာဖို့ဆွဲဆောင်ဖို့နော်သူတွေးတယ်ပေါ့နော်ပြောချင်တာအဲ့တော့after a lot of thought အဲ့တော့တွေးရအများကြီးတွေးပြီးတဲ့နောက်မှာတော့ he hit upon a great idea အဲ့တော့ hit a great idea hit a idea ဆိုတာအတွေးရသွားတယ်အကြံရသွားတယ်ဆိုတဲ့အဓိပ္ပာယ် if people wouldn't come to the library အဲ့တော့လူတွေကသူ့ရဲ့ library ကိုမလာဘူးဆိုရင် then he would have to take the library to them တဲ့နော်အဲ့တော့လူတွေကသူ့ရဲ့ library စီကိုမလာဘူးဆိုရင်တဲ့
သူကသူ့ရဲ့ library ကိုအဲ့ဒီလူတွေစီကိုယူသွားမယ်လို့ပြောတာဟုတ်ပြီနော်အဲ့တော့ allude the step strap box of box အဲ့တော့ဒီစာအုပ်တွေကိုအကုန်လုံး box တွေနဲ့ပေါ့နော်စီးတယ်တဲ့ onto a back of a camel အဲ့တော့ဒီကလအုပ်တွေနော် and created a mobile camel library ဆိုပြောနေမှာသူကတကယ် mobile ဆိုတာသွားလာလှုပ်ရှားနေတဲ့ပေါ့နော်အဲ့တော့ mobile clinic mobile team ဒီလိုမျိုးတွေနော်အဲ့လိုမျိုးခုလာတော့ mobile library ပေါ့နော်အဲ့တော့သူက mobile library ကိုဖန်တီးခဲ့ပါတယ် study with 3 camels in 1996အဲ့တော့1996ခုနှစ်မှာသူက3 camels 3ကောင်နဲ့ပေါ့နော်သူကစခဲ့တယ် but more recently expanded the service to 6 camel အဲ့တော့3ကောင်ကနေ6ကောင် the mobile camel library serve over 1 million people လူတစ်သန်းလောက်ကိုတဲ့သူကစာအုပ်တွေငှားပေးနိုင်တယ်ပေါ့နော်အဲ့တော့ twice a month တလောက်နှစ်ကြိမ် the camel library can be seen အဲ့တော့ camel library ကိုတွေ့ရပါတယ် can be seen ဆိုတဲ့ကြောင့်မလို့ but to be plus but 3ဆိုတာဒီနေရာမှာ passive နဲ့ရေးထားတာဖြစ်ပါတယ်အဲ့တော့ carrying books all around the Garissa region အဲ့တော့ကင်ညာမှာရှိတဲ့ Garissa region တလျှောက်တဝန်းမှာတဲ့နော်အဲ့တော့စာအုပ်တွေကိုတည်နေတဲ့ဒီ camel library ကိုတွေ့နိုင်ပါတယ်လို့ပြောချင်တာနော်အဲ့တော့ these hard working animals တဲ့အဲ့တကယ်မှာဒီ hard working ဆိုတာအလုပ်ကြိုးစားတော့ဆိုတဲ့အဓိပ္ပာယ်နော်အဲ့တော့ hard working animals that need a little water အဲ့တော့တကယ်မှာဒီ camel တွေကသူကရေနည်းနည်းပဲလိုတယ်ပဲပြီးသွားလို့ရှိရင် and can carry up to 500 pounds of books across the sand နော်ဒီသဲတူကြီးထဲမှာနော်သဲခန္ဓာရည်ထဲမှာတဲ့ပေါင်900လောက်နော်ပေါင်900လောက်စာအုပ်တွေသဲနိုင်ပါတယ်တဲ့နော် a librarian a library assistant အဲ့တော့စာကြည့်တိုက်ရဲ့စာကြည့်ဒီလက်ထောက်စာကြည့်တိုက်မှုရဲ့နောက်တစ်ခုကကျတော့ a hard man ဆိုတာဒါကတော့hard man ဆိုတာကျတော့ဒီလိုမျိုးလေတိုးချောင်းတဲ့သူအဲ့လိုချောင်းတဲ့သူကိုပြောတာနော်and a lookout all travel with the commands နော်အဲ့ဒါနောက်တစ်ခုကျတော့အဆောင်ပေါ့နော် lookout ဆိုတော့အဆောင်လို့ပြောရမလားနော်ဒီလိုမျိုးစောင့်ကြည့်ပေးရသူပေါ့နော်အဲ့တော့ the lookout have protect the box from thieves တဲ့အဲ့တော့တကူကူမှာဆိုလို့ပေါ့နော်အဲ့တော့အဲ့ဒီကူဘေးစောင့်ကြည့်ပေးတယ်ပေါ့နော်သူကကင်းဆောင်ပုံစံမျိုးဖြစ်မှာပေါ့နော်အဲ့တော့ the children of Garissa left the Khmer library and appreciate Aloch effort အဲ့တော့ဒီမှာရှိတဲ့ Garissa မှာရှိတဲ့ကလေးတွေကနော် Khmer library ကိုသဘောကျတယ်အဲ့တော့ left ဆိုတဲ့နေရာမှာအဲ့တော့ like ထပ်ပို့တာပေါ့နော်ဒါသဘောကျတယ်လို့ပြောချင်တာအဲ့တော့တကယ်ဒီ Aloch ရဲ့ effort ဆိုအားစိုက်ထုတ်မှုကိုလည်း appreciate ဆိုတော့တကယ်ကိုကျေးဇူးတင်ကြတယ်ချီးမွမ်းကြတယ်အဲ့တော့ 11-year-old Muhammad အဲ့တော့Mohammed read his library books carefully and only returned them on time နဲ့နော်အဲ့တော့17နှစ်ရှိတဲ့ဒီကလေးရပါတော့သူရဲ့ library ကစာအုပ်တွေကိုဖတ်တယ်ပြီးသွားလို့ရှိရင်အချိန်မှန်ပြန်ပြီးတော့မှအပ်တယ်နော် he knows the Garissa library punish people for losing books စာအုပ်ပြလို့ရှိရင်အပြစ်ပေးတယ် just like any other library တခြား library ဒီလိုပဲ however ဒါပေမဲ့လို့ the punishment is very stiff ဆိုတာတကယ်မှတင်းကျပ်တယ်လို့ပြောတာနော်stiff ဆိုတာတောင့်တင်းတယ်ဆိုတဲ့ပဲဒါပေမဲ့ဒီနေရာမှာတော့တော်တော်တင်းကျပ်တယ်ဆိုတဲ့အဓိပ္ပာယ် compared to that of other library အဲ့တော့ that of other library ဆိုတာ that of other တခြား library တွေရဲ့နော် punishment ထပ်ကိုပို့ပြီးတော့မှပြင်းတယ်တင်းကျပ်တယ်ဆိုတဲ့အဓိပ္ပာယ်နော်အဲ့တော့ if a village lose a book အဲ့တော့စာအုပ်တုပ်အဲ့ဒီရွာကပျောက်တယ်ဆိုလို့ရှိရင်တော့ the Khmer library stops visiting နဲ့မလာတော့ဘူးလို့ပြောချင်တာเนาะအဲ့တော့ဒီစာပိုင်းလေးမှာတော့စလုံးရေ334လုံးရှိတယ်အဲ့တော့ကိုဘာသာကိုအတန်မထွက်ဘဲနဲ့ဘာသာမပြန်မင်းနဲ့ပေါ့နော်မျက်လုံးကနေပဲဖတ်ပြီးတော့ဒီမှာဘယ်နှမိနစ်ရှိရဆိုတဲ့ဥစ္စာကိုကိုဘာသာကိုchallenge ခေါ်လို့ရတဲ့စာအုပ်အမျိုးအစားလေးဖြစ်ပါတယ်ဒီအောက်မှာတော့vocab လေးတွေလည်းတစ်ခါလေးပြောပြခဲ့တယ်ပေါ့နော်တခါလေးဒီထဲမှာထပ်ပြောနေမှာကြည့်လို့လည်းရပါတယ်အဲ့တော့နောက်တစ်ခုကကြတော့အဲ့တော့ grammar ပေါ့နော်အဲ့တော့ gerund or participle အဲ့တော့ ing verb ing က gerund ဒီ verb ing က gerund လည်းဖြစ် gerund လားဒါမှမဟုတ်လို့ရှိရင် participle လားဆိုရယ် battery လားပေါ့ပြောချင်တာနော် gerund က function as a subject အနေနဲ့လည်းလုပ်ပေးတယ်နောက်တစ်ခုက complement အဲ့တော့အဖြည့်ပေါ့နော်နောက်တစ်ခုကကျတော့ an object in a sentence အဲ့တော့ sentence တစ်ကြောင်းထဲမှာရှိတဲ့ object အနေနဲ့လည်းလုပ်ဆောင်ပေးတယ် whereas အဲ့တော့ whereas ဆိုတာဒီနေရာမှာဒီလိုလုပ်တယ်ဆိုနောက်တစ်နေရာမှာဆိုရင်တခြားတစ်မျိုးဒီလိုမျိုးပြောချင်တာနော်အဲ့တော့ verb ing က participle function as an adjective အဲ့တော့ပြောချင်တယ် battery adjective ဒီလိုမျိုးတွေပြောကြရတယ်နော်အဲ့တော့ခါကြတော့တဲ့ तू က
to describe a noun or introduce a participle construction တခုကို introduce လုပ်ဖို့ဒါမှမဟုတ်လို့ရှိရင် noun တခုကို describe လုပ်ဖို့အတွက် adjective အနေနဲ့လည်းလှုပ်ဆောင်နေပါတယ်လို့ပြောတာနော်အဲ့တော့ noun imaging အပေါ်မှာလည်းပြောခဲ့ရနော်ဒီစာကြောင်းလေးကို emphasize လုပ်ပြီးတော့အဲ့တော့ noun imaging heavy to walk minds အဲ့တော့to have to walk မဟုတ်ဘူးနော် heavy to walk minds and minds through a hot sunny desert just to borrow a book စာအုပ်လေးတစ်အုပ်ငါဖို့အတွက်နဲ့တကယ်ကိုမှတဲထူတဲ့တဲကန္နာရကြီးကိုပူပြင်းလာတဲ့တဲကန္နာရကြီးကိုဖြတ်ပြီးတော့မှမိုင်းတောင်ချီလမ်းလျှောက်ရတာเนาะလမ်းလျှောက်ဖို့လိုတဲ့ဟာကိုတဲ့เนาะ imagine ဆိုတာတွေးကြည့်ပါစဉ်းစားကြည့်ပါလို့ပြောချင်တာเนาะအဲ့တော့နောက်တစ်ခုကျတော့ this is the reality for people အဲ့ဒီလူတွေအတွက် living in the village of အဲ့တော့ဒီနေရာမှာကျတော့နေထိုင်တော့ဆိုတယ်เนาะအဲ့တော့ living in the village of the Garissa region မှာရှိတဲ့ရွာတွေကနော် Garissa region ကရွာတွေမှာနေထိုင်တော့ဆိုတဲ့အဓိပ္ပာယ်ရပါတယ်ဒီနေရာမှာနော်အဲ့တော့ living ဒီနေရာမှာ verb ing နဲ့ battery participle verb ing adjective ပေါ့နော်နေထိုင်တော့ people ဆိုတဲ့ကြောင့်မလို့လူတွေအတွက်အမှန်တရားဖြစ်ပါတယ်လို့ရေးထားတာဖြစ်ပါတယ်အဲ့တော့ဒီနောက်ကတော့ reading writing အတွက်တစ်ချက်လေးကြည့်မယ်နော်အဲ့တော့ my favorite book အဲ့တော့ကျွန်တော်သဘောကျဆုံးစာအုပ်တော့ပေါ့နော်အဲ့တော့ what's your favorite book မင်းသဘောကျဆုံးစာအုပ်ကဘယ်ဟာလဲ who was it written by ဘယ်သူရေးခဲ့တာလဲ what kind of book is it အဲ့တော့ဘယ်လိုစာအုပ်အမျိုးအစားလဲဆိုပြောချင်တာ science fiction လားဒါမှမဟုတ်လို့ရှိရင် novel လားပေါ့နော်အဲ့လိုမျိုးဒါမှမဟုတ်လို့ရှိရင် horror ဆိုတာတကယ်မှတရေအဲ့လိုမျိုးလေအဲ့လိုပုံစံမျိုးလားဒါမှမဟုတ်လို့ရှိရင် comic ဟာတစာပါဒီလိုမျိုးပြောတာနော်အဲ့တော့ what is the story about အဲ့ဒီအကြောင်းအရာကဘာလဲ how does it end ဘယ်လိုအဆုံးသတ်တာလဲဆိုပြီးတော့မှမိထားတာဖြစ်ပါတယ်အဲ့တော့ဒါကတော့ဒီမိကွန်းလေးကိုဖြည့်ရင်းနဲ့မှာကိုက short paragraph လေးကို practice လုပ်ဖို့ရေးပေးထားတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်တကယ်လို့နားမလည်တာရှိရဆိုလို့ရှိရင်လည်းမေးထားလို့ရပါတယ်နောက်ထပ် unit တစ်ခုမှပြန်ပြောမှတွေ့ပါမယ်အားလုံး thank you ပါရှင်